ကျွန်ုပ်သည်ဘေးရန်ကင်းကွာချမ်းသာရပါလို့၏စိတ်ဆင်းရဲခြင်းကင်းရပါလို့၏ကိုယ်ဆင်းရဲခြင်းကင်းရပါလို့၏ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ရပါလို့၏ကျွန်ုပ်၏မိဘနှစ်ပါးဆရာသမားအားလုံးညာတကာမိတ်ဆွေအားလုံးတရားကျင့်ပုံများအားလုံးဘေးရန်ကင်းကွာချမ်းသာကြပါစေ